အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လည်မျှဝေပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ကိုယ့်ရဲ့ Facebook အကောင့်ကိုအခြားသူတွေကိုမဟုတ်တဲ့အခြားသူတွေဘယ်သူတွေဝင်သုံးထားလဲဆိုတာကိုစစ်ဆေးကြည့်လို့ရမယ့်နည်းလမ်းလေးကိုအသေးစိတ်ပြန်လည်မျှဝေပေးသွားမှာဖြစ်ပါတယ်အရင်ဆုံးအနေနဲ့နည်းပညာနဲ့ပတ်သက်တဲ့ဝိသုဒ္ဓတွေလေ့လာလို့ရအောင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးဖို့လည်းတောင်းဆိုချင်ပါတယ်ဒါဆိုရင်အရင်ဆုံးအနေနဲ့ကျွန်တော်တို့ Facebook ထဲကိုဝင်လိုက်ပါမယ်Facebook ထဲကိုရောက်ပြီဆိုရင်တော့ကျွန်တော်တို့ရဲ့ profile ထဲကိုဝင်ရမယ့်နေရာလေးပေါ့နော်ဒီ menu bar လေးထဲကိုဝင်လိုက်ပါမယ်ဗျပြီးရင်တော့ကျွန်တော်တို့အောက်နားမှာရှိတဲ့ဒီ setting and privacy ဆိုတာလေးထဲကိုဝင်လိုက်ပါမယ်ခုကျွန်တော်4000 white ပြထားတဲ့နေရာလေးပါပြီးရင်တော့ကျွန်တော်တို့ setting ထဲကိုထပ်ဝင်ပါမယ်setting ထဲကိုရောက်ပြီဆိုရင်တော့ကျွန်တော်တို့ဒီအပြာစာတန်းလေးပေါ့နော်ခုကျွန်တော်4000 white ပြထားတဲ့ CMO in account center ဆိုတာလေးတွေကိုဝင်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီ password and security ဆိုတာလေးခုကျွန်တော်4000 white ပြထားတာလေးတွေကိုအဲ့ဒါလေးတွေဝင်လိုက်ပါမယ်ဗျဟုတ်ကဲ့ပြီးတော့ရင်တော့ကျွန်တော်တို့ဒီ who you are log in ဆိုတာလေးပေါ့နော်ခုကျွန်တော်4000 white ပြထားတာလေးအဲ့ဒါလေးတွေကိုဝင်လိုက်ပါမယ်ဗျပြီးရင်တော့ကျွန်တော်တို့ဒီထဲကိုဝင်လိုက်ပါမယ်ဒါဆိုရင်ဒီအကောင့်ကိုပေါ့နော် log in ဝင်ထားတဲ့ဖုန်းအမျိုးအစားတွေကွန်ပျူတာနဲ့ဆိုရင်လည်းကွန်ပျူတာမျိုးအစားတွေနေရာတွေအချိန်တွေ date တွေအကုန်လုံးဒီထဲမှာပေါ်နေတယ်ပေါ့နော်ဒီထဲမှာကိုဖုန်းမဟုတ်ဘဲနဲ့တခြားဖုန်းတစ်လုံးလုံးက log in ဝင်ထားတာတွေ့လို့ရှိရင်လည်းကျွန်တော်တို့အဲ့ဒီထဲကိုခုလိုလေးဒါဆိုရင်တရားဆိုရင်ဒါကျွန်တော်ရဲ့ဖုန်းမဟုတ်ပဲတခြားဖုန်းတစ်လုံးကနေတခြားနေရာတစ်ခုကနေဝင်ထားတယ်ဆိုရင်ကျွန်တော်တို့အဲ့ဒီဟာကိုဝင်လို့မရအောင်လုပ်ချင်တယ်ဆိုရင်အဲ့အလေးတွေကိုကျွန်တော်တို့ဝင်လိုက်ပါမယ်ဝင်ပြီးရင်ကျွန်တော်တို့ log out ဆိုတာလေးကိုလုပ်ပြလို့ရပါတယ်ဗျlog out လုပ်ပြီးတော့ကျွန်တော်တို့ဒီမှာ log in ပြန်ဝင်လိုက်မယ်ဆိုရင်နောက်ထပ်အဲ့ဒီဖုန်းနဲ့ log in ဝင်မရတော့ဘူးပေါ့နော်ဟုတ်ကဲ့ဒီနည်းလမ်းလေးအတိုင်းကျွန်တော်တို့ကိုယ့်ရဲ့ Facebook အကောင့်ကိုအခြားသူတွေသုံးထားလားသုံးထားရင်လည်းသုံးလို့မရအောင်လိုက်ပြီးတော့ပေါ့နော် safety အနေနဲ့ like လုပ်ကြည့်လို့ရပါတယ်ဗျဒီနေ့ကျွန်တော်ပြန်လည်မျှဝေပေးခဲ့တာတော့ကိုယ့်ရဲ့ Facebook အကောင့်ကိုအခြားသူတွေဝင်သုံးထားလားသုံးထားရင်လည်းသုံးလို့မရအောင်လုပ်လို့ရမယ်နည်းလမ်းလေးကိုမျှဝေပေးခဲ့တာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်ပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်